ရန်ကုန်တက္ကသိုလ်ဝင်အတွင်းကတက်ပုတ်ပင်ဘေးမှာလွတ်လပ်ရေးခဗျာရွတ်ပွဲကိုကျင်းပခဲ့ပါတယ်ပြည်ဖြိုးကျော်ကပိတ်ပုတ်ထားပါတယ်ရှင်ကိုပါဟိန်လက်ခံဂိတ်ကိုပါဟိန်ဇန်နဝါရီလ3ရက်နေ့ညနေမှာရန်ကုန်တက္ကသိုလ်ဝင်အတွင်းကတက်ပုတ်ပင်ဘေးမှာလွတ်လပ်ရေးအတွက်ခဗျာရွတ်ပွဲကိုရန်ကုန်တက္ကသိုလ်ကျောင်းသားတက်မကကဥဆောင်ကျင်းပခဲ့တာပါနှစ်စဉ်ကျင်းပနေတာဖြစ်ပြီးတော့အခုနှစ်ဟာ၄နှစ်မြောက်ကျင်းပနေတာဖြစ်ပြီးတက်ရောက်သူ30ကျော်လောက်ရှိလာခဲ့ပြီးတော့ရင်းနှစ်တွေအတွက်တဖြည်းဖြည်းများလာတယ်လို့ရန်ကုန်တက္ကသိုလ်ကျောင်းသားတက်မကဥက္ကဋ္ဌကပြောပါတယ်။ဟိုတနက်နဲ့ဟိုတိုက်ရိုက်ပစ်တယ်ဟိုတက်တယ်လူတက်တယ်အကြမ်းဖက်တယ်အဲ့လိုဖိနှိပ်တာတွေရှိတယ်။ဒါပေမဲ့ဒီ2015ရွေးကောက်ပွဲအပြီးမှာကျတော့ဒီဒီမိုကရေစီအစိုးရဆိုပြီးတော့တက်လာတယ်။ဒီလိုတက်လာပြီးတဲ့အချိန်မှာလည်းကျွန်တော်တို့ကဒီစစ်ရတာချင်းစနစ်ကမြေပြတ်မသွားသေးဘူးဆိုတာကိုကျွန်တော်တို့ကဒီတက်ဒေတာကတွေအများကြီးနဲ့ကျွန်တော်တို့ကမြင်နိုင်တယ်ခုနကရှေ့မှာပြောခဲ့သလိုပဲဖိနှိပ်ခံရတဲ့အခြေအနေတွေအများကြီးရှိနေတယ်ဒါတွေအကုန်လုံးကဒီစစ်အာဏာရှင်စနစ်အမြင့်ပြတ်သွားတော့မှသာလေကျွန်တော်တို့ကဟိုစစ်မှန်တဲ့လွတ်လပ်ရေးတစ်ခုကိုဟိုရမယ်လို့ယူဆထားတယ်ဟုတ်တခြားတက္ကသိုလ်တွေကចောင်းသားတမကခေါင်းဆောင်တွေလည်းလာရောက်ပူးပေါင်းပါဝင်သလို88အရေးခင်းမှာပါဝင်ခဲ့တဲ့ចောင်းသားဟောင်းတွေလည်းတက်ရောက်ခဲ့ပါတယ်လူလူတက်လိုအပ်ချက်တွေရှိနေတာကြောင့်လွတ်လပ်ရေးအတွက်ကြပြာရပွဲရွှတ်ဆိုရတယ်လို့ကြပြာဆရာចောင်းသားတူကဆိုပါတယ်ကျွန်တော်တို့ကစီးပွားရေးဘဝလွတ်လပ်မှလွတ်လပ်တယ်လို့ပြောလို့ရတာဖြစ်ပါတယ်အခုချိန်မှဆိုရင်လူတွေကနေဝေမိုးချောက်တိတ်ကောင်ပေါင်းလဲရုံးကန်လှုပ်ရှားနေရတယ်ကျွန်တော်တို့ចောင်းသားတွေဆိုရင်လည်းဝါနာပါတဲ့အလုပ်ကိုလုပ်လို့မရဘူးကိုယ့်ရဲ့ဒီဘဝနဲ့အဆင်ပြေမဲ့ဘွဲလေးတစ်ဖက်ကိုယူပြီးနေဝေမိုးချောက်အဲ့လိုပဲကုန်းယုံပြီးတော့လုပ်နေရတယ်ဟုတ်လူတို့ရဲ့စီးပွားရေးဘဝတွေလွတ်လပ်ဖို့အတွက်ကျွန်တော်တို့ကလွတ်လပ်ရေးအတွက်ကြပြာကိုရွတ်ဆိုခြင်းဖြစ်ပါတယ်လွတ်လပ်ရေးအတွက်ကြပြာရုပ်ပွဲကိုတက်ရောက်သူတွေပြင်လာရောက်နားထောင်သူတွေလည်းရှိခဲ့ကြကြောင်းနောက်နှစ်တွေမှာလည်းတခြားတက္ကသိုလ်ကကျောင်းသားတက်မကတွေကလာရောက်ပူးပေါင်းပါဝင်ဖို့ရန်ကုန်တက္ကသိုလ်ကျောင်းသားတက်မကကဖိတ်ခေါ်ထားပါတယ်ကျွန်တော်ပြဖြူကြော်ပါခင်ဗျာအောက်ချင်းအိမ်မများစီကဘဝသူများဖြစ်အုံမင်းလေးလံကြမယ်